มิงลาวาเช่นี่มันเนว่าชนิดงานในประเทศเนี่ยอารมณ์งบเจริญวิโรจน์จุลัยปาราเช่จะมาเรียกชนิดเรียนในวิโรปราลกันในกามิอาสันนิโกนิสิตสับเป็นยาพิโลที่กันมาประเทศตัวก็สายตุเอกริมโนมีตาทาร์เร่แต่เนชั่นมาเลนเนชโอเกเน่โยตุมายาสันละอภัยตัวงูที่สับไปตอนมาพิบาร์เร่ตัวมีสิ่งเหลวเวลาเรอันนี้ลงยิ่งจ้าดอนโยตุตมะกูอบโยไรเดตากูท้องไม่ได้เอาข้อไปอเมริกาขนาดตอนนี้ดีจ้าอเมริกาไม่กันในสามเอฮ่าฮ่าอเมริกาลาลาไปเลี้ยบเจียไอ้มาเรื่องน้องเมตานีพี่พี่ก็ไม่สามารถเลยแต่สิ่งนี้ตั้งเนี่ยมันน่าเกลียดสักเจ้าท่านเนี่ยเลี้ยบเจียมองหน้าจีจ้าเจ้าท่านว่าแกไม่เลี้ยงมวยแต่ท่านรู้เนี่ยหรอแต่โชคเป็นยูริรามาอเมริกาเนี่ยจุดทับเองไอ้เงาเรื่องปกปิดจ้าลากันเองอเมย์อเมย์แม่มาฮะอเป็นรู้อย่างว่าช่างจ้าฮิอเป็นเจ้าเนี่ยรู้อย่างว่าช่างจ้าเลี้ยงมวยจ้าเนี่ยมูตามวยด้วยจ้ามาลูกเดียวกับที่ชอบที่แม่กูจีบเลยฮะเฮ้ชอบที่กูจีบเลยสักฮะไม่ลงจีเฮ้เขาจะให้จีจ้าสักไม่ลงนี่จีเสียเลยไม่มาไม่สาวเลยเลือดที่นี่เลยเฮ้โอ้มานับแต่ไม่ลงตรงตั้งหลายจะไม่เฮ้เลี้ยงจ้าก็กังเหตุมาไม่ลงจีเราง่ะถ้าเอาเวลาปุ๊กก็ต้องไล่ในกระซานี่เลยมองในเงาปูเปลี่ยนทางไหนป้ามันเนี่ยเอาพ่อเราตัวหรอลูรีอาลงมุดเอาได้มาจีนเหตุการณ์นี้ลงจังว่าไอ้ยักษ์กบที่จะว่าอะไรชอบยังงามีลงนู่นลงไว้กับซาจินแอดูดูไอ้ยักษ์เล่นยังน่าเลือดยังไงจ้าแต่ช่วยเองเลยหรืออาการกันไม่ตัวใจอะไรแต่ช่วยเราแต่เป็นยี่หรือเลี้ยจ้าลูกปีกว่าไปชอบได้ยังเลยก็กูเราไม่ที่ไหนเนาะอาเมาเลือดยังไงก็เอาให้ยี่ตัวแต่เนี่ยก็คุยไม่ใช่ตัวทีนี้เราแน่แน่อยู่อะไรฮะเงยข้างลงสูญญ์ปล่อยยานิวารอเลยจะนี่เราหัวนายเจริญลืมยี่หมอนงะนี่คือเราใช้มันยึดตัวเกเรกลางตัวยึดตัวชินมหงแต่เป็นจังลูต้องยังติดเราอุลาบอยต้องมีเงินผิวเลติวารเลยถ้าเจริญลูเล่นง่ายแล้วก็เลยแต่เป็นจู่จังมูจังแต่ยังจีจี้ยาตัวเลยอุลาบอยรอตู้ต้องมีมุ้งมือจีบเชปอลาเลยเงยออกจากจังต้องมีข้างมาติดเชื้อการมีสร้างจันนี่เกเรสวยไหมอาการเนี่ยไอ้นอซูจีโดนเจมี่แต่จะยุ่งไม่ได้พี่อาบีแต่เที่ยงชิ้นลูกเบาดีมาแต่มีเงือบจูบยังลองจีบจูบไม่พลอยดอกบุ๋มเฮ้เงือบจูบแต่ได้ท่าเลยเฮ้เกลี้ยมาเลยแล้วแต่โดนจีเอเที่ยงแบบแต่จะพงหนึ่งนาฬิบาร์ไม่ติดหรอกที่เขาอันนี้พงอะไรเดย์เกลี้ยนี่ใจเลียหรอกอาเปียนล็อกก้าก้าเงี้ยออกแต่งงไม่จ้าตัวเลยตัวไม่เห็นน้ำมาไอ้เปียนนี่ชาเลยตมิตมิเมื่อเพียวตมิเลยตรีท่าเลยตมิตเทจีเฮ้บาลูงูเนี่ยเล่นนี่ไม่มีชีตเทจีตมิเมื่อเพียวอัตไม่ชีหรอวูเฮ้ตมิอุลาบัวตัวตมิเหรอตัวเจ้าก็สั่งใจวิอัตเทจันละออลามีเลยบ้าจ้าอคุลุพี่เดชสุรากุตุมตีเก๋อาเซเซตัลลาร์เลี้ยงจีเลยจ้าเมื่อเพียวตัวเจเจปังพัฒนาเลยเฮ้จริงเนี่ยบาลูนี่อะไรเอ้บริษัทการุพูดกับมีอันยาไปอันยาไปฮ่าฮ่าไปเลยป่ะแม่ชีไอ้น้องซูจีอะเหรองูในยี่ปริบปากที่กูไล่ไปนี่เลยอุลาบัวเหรอเมียอุปถัยอันเด็ดเด็ดใจทำไม่ได้โอ้มีแต่โซตมีเลยตมีพี่แต่งงานนี่เลยแต่น้าเสียก็เลยด่าอุลาบัวใส่เทียนไอ้ลูกด้วยไรเดชสวยไหมตุ้มนี่อะเราจะสมามนุษย์ตัวงูเล่มงูบาร์เรพี่ก็มีเล่มตีหลังทุบปูนี่ได้ตัวบ้ามาเล่มด้วยนะตัวเลี้ยบินที่อะไรจำมันได้ล้อมวยมวยนักบีเนี่ยนี่จะมาเชื่อตัวใครดีอะไรก็อยู่ด่ารู้ยาป้องกันยาการในทั่วลาบิโรชินิโกจีจาร์เลยตีดูรีเนี่ยเดียร์ยาตูรีเนี่ยจะเซลลิมมาอาจารย์อยู่ด่าอัตโนมิยาก็อยู่ด่าอัตโนมิยาแต่ที่อุลาบุเองมาสู้มีนี่จาร์เลยบ้าจังเลยสุดหรอเมื่อพี่ว่ามีเรื่องไหนมาติดสงตัวลูกในชิ้นเบี้ยผู้สู้วิลาจาระทีหลังเนี่ยนี่ลงจี้อาตั้งใจมาไม่ที่นี่เฉยยูอาร์เรียลูเรียเลยอะคู่ยูอาร์เรียมาตีเรียลูเรียประตูอ่ะยังตีอะไรแล้วตีเรียลูอ่ะประตูเลี้ยวสุดอ่ะก็ไม่เส้นซ้ายไหนงูท้องด้านเส้นไหนอยากกระโด
နောက်တဲ့လူကိုအရင်အားသွားချတယ်ဒီနေ့မှွေခေါ်တဲ့လေပြရိုးရိုးမဟုတ်ဘူးကွာမင်းကဘာထင်လို့လဲဟာဘာထင်ရမလဲတကြီးရလဲလေပြင်းစပြီးမကြအောင်ရွာအပြင်ဘက်မှာမင်းလုံးအနေနဲ့အဝါကိုတွေ့ရတယ်လေမကြအောင်လူတွေတိတ်လို့တာပဲဟာဒီတိုင်ဟုတ်လို့လားကွာဟုတ်ပါတယ်ဆိုတကြီးရလဲမယုံဘာထုတ်အောင်မကြည့်သူလည်းမြင်တယ်ဟက်ကဘာတော့ဟုတ်လားဟုတ်ပါတယ်တကြီးလေပြင်းနဲ့အရင်တက်နေတဲ့ချိန်ရွာပြင်ကဒေါ်ညိုတို့ရဲ့အဲကောင်းကင်ထံမှာမင်းလုံးချင်းနဲ့လုံးဝင့်နေတာမြင်ရတယ်အဲ့ဒီစကားတန်ကိုကြာတော့ဦးလာဘွားတောက်တစ်ချက်ကိုပြင်းပြင်းခောက်လိုက်တယ်အခုရွာပြင်ပေါ်ကြဒီရွာကိုဆုံးပြညာနဲ့တိုက်တတ်တဲ့ဆုံးမမျိုးဆက်ကိုတောက်တင်ကြဟဲ့ဒင်းတို့အားလုံးသိရင်ဒီတရွာလုံးကိုကြောက်ထောက်ပတ်မိမယ်အခုလေပြင်းကြောင့်ပျက်စီးတဲ့အိမ်တွေကိုပြန်ပြန်ဆောက်ပေးမယ်ပြိုတော့တည်သွားတဲ့လူတွေကိုကမြေချဖို့ဒီလောက်ပြင်မယ်။အိုကွာဒဏ်ရာရတဲ့လူတွေကိုကစိတ်ကုပ်ပြင်မယ်။ဒင်းတို့တမိသားစလုံးကတော့တည်အောင်တက်ပြီ။ရွာကိုတည်ချောင်းကြံတဲ့ဆုံးမျိုးဆက်ကိုရွာအထက်မှာလည်းမထားနိုင်ဘူး။ဦးလာဘွားအဲ့ဒီလူဒေါသတချီပြောလိုက်တဲ့ချိန်အိမ်ပေါ်ထက်ကနေပြီးတော့အနီလဲလဲအရေးတကူကရွာသားတွေပေါ်ဖြန့်ကျလာပြီးပြန်ပြောက်သွားခဲ့တယ်။ဒါတော့ဘယ်သူမှမသိလိုက်ကြဘူး။အဲ့ဒီနောက်မှာတော့တမန်နှလုံးတော့ကဒုက္ခဖြစ်နေကြတဲ့ရွာသားတွေဟာအုံကြွလာပြီ။ရွာသားအနေနဲ့ကိုပဲအတုပစီစဉ်ဖို့အတွက်ခြံထားကကျန်တဲ့လူတွေအကုန်လုံးကတော့ရွာအပြင်ကိုချစ်တက်လာခဲ့တယ်။တကြီးလည်းတောင်းမြတော့ဘူး။တကြီးကတော့အတုပကိစ္စတွေရှိနေလို့ကျန်နေရခဲ့တယ်။နေချဖို့အရေးကြီးနေပြီလေ။အစိမ့်တယ်လေဆိုတော့နေချဖို့အများစီစီရွာပြင်လိုက်မယ်ဆိုပြီးတွေ့ထားတယ်။ဖျားဖျားဘာမှလုံးလုံးကျွတ်ကျွတ်မဖြစ်လာပါစေနဲ့။ငါရလည်းအခုမှဘာရဲဂျုံမွေးနေရလဲမသိပါဘူး။ဒီလိုနဲ့ရွာအပြင်ထွက်လာကြတဲ့လူတွေဟာဒေါက်တာတွေကိုကယ်ဆောင်လာတဲ့ပြင်မိတို့တွေကိုဝါယူလာခဲ့တယ်။အဲ့ဒီမိတို့တွေနဲ့ဒေါ်ညိုရဲ့အိမ်ကိုမိရှို့ဖို့ပဲ။ရွာသားအတော်များများကမိလုံးကဒေါ်ညိုခြံဘက်ကလာတယ်လို့ဆွဆွဲပြီးအိမ်ကိုဝိုင်းထားကြတယ်။အိမ်ပေါ်ကစဉ်လာလာကတော့အေးတက်ယောက်ျားကိုထုံးဟေးအိမ်ထဲကဂျိုးမွေးနဲ့ဆုံးမသားပြီထွက်ခဲ့စမ်းအခုထွက်လာနော်မဟုတ်ရင်အိမ်ကိုမီးရှို့ပြစ်မယ်အိမ်ပေါ်ကဆင်းလာတဲ့ကုထုံးကိုမြင်တော့အပြင်းအထန်လှောက်ကြတယ်ကုထုံးကလည်းချက်ရှိကလူအုပ်နားကိုပြေးလာခဲ့တယ်အရင်ဆုံညာလိုက်အေးသက်သွေးလမ်းမှာစိုးရိမ်နေကြမှဖြစ်ပါတယ်ဘာများဖြစ်လို့လဲခမဘာဖြစ်လို့လဲဟုတ်လားကုထုံးဒီချိန်ကထွက်တဲ့မီးဆုံးကြောင့်မင်းကရွာမှာဂျိုးစုံးဝင်ပြီးလူတွေတိတ်ကြတယ်။ငွေပြူလဲမီးလောင်လို့တိတ်သွားတယ်။မင်းတို့အိမ်ကဆုံးမတားမျိုးအခုထုတ်ပြီ။ဟာငွေပြူတိတ်တယ်ဟုတ်လား။ရွာသားတွေလည်းတိတ်တယ်ဟုတ်လား။ဒီအိမ်ကဘာမှမလုပ်ရပါဘူးဗျာ။ခမည်းတော်ပြောစုံဆွဆွဲတယ်လို့လဲမဟုတ်ရပါဘူး။မင်းကကြုံဝင်မှမီးဖွားပြီးမကြဘူး။လေပြင်းရောမိုးရောကျလာတယ်။အဲ့ဒီနောက်တော့မီးလုံးကြီးတစ်လုံးကအိမ်ကမိုးပေါ်မှာပေါ်လာပြီးမကြခင်နှလုံးဖြစ်သွားတယ်။ဒါလေကျွတ်တော့နားမလည်ဘူးတေးကြတာတော့ကျောက်စနေရဆုံးလို့မဟုတ်ဘူးပြီးတော့လေပြင်းကြပြီးတဲ့နောက်တေးရတာကတခြားလူတွေပဲမဟုတ်ဘူးကျွန်တော်ရောက်ခွင့်လည်းပါတယ်လူအုပ်ကြီးကိုကြည့်ပြီးတော့ကိုထွန်းအကြောက်ကညင်းနေမိတယ်သူ့မိမအဲ့ဒီအတန်တွေကိုကြားသားမှလည်းစိုးရိမ်မိတယ်လေပြင်းဆဲတော့မှအခန်းပြန်ထွက်ကြည့်လိုက်တော့ရောက်ခွင့်မှဖြစ်သူဒေါ်ညိုဟာအိတ်ရှိခံကျမ်းပြန်မှလက်ကျတည်ဆိုးနေတာကိုတွေ့လိုက်ရတယ်ရကတိဖြစ်တဲ့သွားတော့ချိန်မကမင်းလက်မကမင်းဖြစ်နေပြီမင်းကြီးတည်တဲ့ကြောင်မင်းကြီးတဲ့အေးသက်တာတည်သွားရင်ဘာတွေထပ်ဖြစ်နိုင်မယ်မသိတော့ဘူးဒီလိုနဲ့သူတို့နှစ်ယောက်ဟာတိတ်ဆိတ်နေတဲ့မိဘကန်းကိုပြန်လို့ကြည့်မယ်ဘာဆက်လို့ရမယ်မသိနိုင်တဲ့ခင်ချက်ရှိရစူညံတန်တဲ့ကြောင်ဆင်းလာခဲ့တယ်အခုတော့လေပြင်းကြောင်တရားသူတွေကဒေါ်ညိုနဲ့အေးသက်လက်ချက်ဆိုပြီးဆွဆွဲလာကြပြီကိုထုံးရှင်းပြဖို့ကြိုးစားလိုက်တယ်ဒီလိုရှိပါတယ်ခမတခြားအချိန်တွေဆိုခမတို့ပြောသူတို့ဖြစ်ကောင်းဖြစ်နိုင်တယ်ဆိုရင်ခုကတော့ကျွန်တော်မိမမီးပွားချိန်ကိုမဖြစ်နိုင်ဘူးဟာဒီရွာပြင်မှာစုံပါဆိုလို့မိမမနဲ့မင်းခမမရှိတာဟဲ့ကောင်ထုတ်ပေးတော့ထုတ်မပေးမင်းကတက်ပြစ်မှာဟုတ်တယ်ဟုတ်တယ်ရွာကိုဒုက္ခပေးတော့ဆုံးနေအရှင်မထားနဲ့တရားမအောင်ခဏနေကြပါအောင်ဗျာကြောက်ပြောတာကိုနားထောင်ပါမနက်ကမုံတိုင်းဆဲသွားတော့ကျွန်တော်ရောက်ခမဒေါ်ဂျူလည်းအသက်မရှိတော့ဘူးဗျကျွန်တော်မညာပါဘူးပြီးတော့ကျွန်တော်မိမလည်းမြှဖွားထားလို့
คุณรู้พัฒนาตัดเท้าตัวเองมาก้ามือจ้ะใช่ไหมตอนนี้เราเด็กก็เสียงขันใจอย่างนี้มีลูกดีกว่าเล่นในท่าจ้าเราจวดารีฮะกูทุ่ยสกากรน้ำมือตลอดเสียดูยาเลยยืนยันดูเจนน่ารักเลยตัวเฮียเสียเท่าไหร่ตัวยังงูเว็บนี้ลูกเสียไม่ได้จ้าเลยดีกว่าเราคนเล่นนี่นะสมัยเล่นงูจ้ากว่าเอาเด็กเป็นเอ็งงูว่าไม่ได้เป็นกูทุ่งฮะลูกเอ๋ลูกยังไม่ห่อละตัวสันนี่เนี่ยตัวมีหัวเสกปูนี่นะก็เลยลูกป้ามาจะไม่ปิดได้หรอกตอนนั้นมีเหล่าเนี่ยนี่เลยลูกเอาจ่าเรียกคนเลี้ยงจ้าตัวแก่เลยตัวเลี้ยงจ้าเรียกใช่ไหมเว้ยอันนั้นน่าจะเนี่ยข้าซาเจเนตุเสกามีเงินยี่สิบเอ็ดตัวเลยเฮ้ลูกเว้ยเฮ้ลูกนี่เจ้าของเขามีอารมณ์มากเลยเนาะมากเลยตัวเต็มมากกว่าลูกเว้ยว่าองค์ยังนี่เจ้าเราก็มีเนาะเอ็งบอกว่าเส้นนี้ละกันละกันอีตาเย่พักเองฮ่าดีกองเลยสมัยเลยไหมใช่กว่าช้าช้าแต่ช้าไม่รู้เลยเอ็งบอกว่าพี่สินอะไรเอตายะพี่กูบอกว่าให้จับเองแล้วจับตัวอะไรก็มาด่าเนี่ยทุกแต่ละจับเองบรรลุตัวแบบสินี่จับได้ทำไมชอบยังไงเช่นมาหรอกตัวเองเองยังไม่รู้เลยฮะจริงไหมกองตัวจวนนี่จับได้ชอบได้ยังเลยนี่แต่นี่เนี่ยเช่นเนี่ยก็จะนุ่งจีได้จับเองชอบดูข้าวเป็นเนี่ยส่งอยู่จู่ๆเขาจู่ๆมันเจ้าเสียวเฮ้ยชอบว่าเหมือนจะเช่นเนี่ยโอ้เอาดิแต่แม้ส่งยูซาเต็นเนี่ยส่งมาเจนได้เลยเอ็งว่ามิชอบไปจากกว่าจ้าเลยเชนเอ๋วลาไปกันลาจ้าเลยมิโรติโอเอ็งมาเจ็ดเทนลาจ้าเลยมิริยาโรเจมิ่งก็สวยหลังซาปิลาไปอะไรเช่นเจมิ่งก็มิซาริฮะลีวอยจวดทลาไปโรเอ็งเป็นพวกคนรู้ทั่วไปเลยฮะมิริเอ็งนี่ฮะเจ็ดทลาเลยเฮ้โอเดย์โอเดย์เอ็งเนี่ยมาส่งมาตามมิชิดีอาจับใช่ไหมจ้าเลยกว่าเอ็งมองตาจ้าไหมจวดารุยะมิโรดีถูกดารุยกันมิโรเอ็งมองตาพูดว่าเลิกาสิวจิ้มหัวจ้าเลยตายไหมเลิกาว่าไม่อยากตีขึ้นมาเลิกาที่เจ๊เต็มมาทุกข์ก็จะช่างหัวกันมิโรก้อนทุกข์หลงจะวิ่งจิ้มพื้นในอพาวะตัวรู้อุศกุเซ็งเซ็งจีนี่อยากคนด้วยเลยอะไรเฮ้ยเบย์อะเมย์โอ้ยอะไรหรอเอ็งว่าเชื่อที่บ้านนี้ปลาร้าทุ่นี่เลยฮ่าเอ้าดีเองอะส่งมาถอนยุ้ยเอเมย์ส่งมาจีถอนโอซาเวฮิฮ่าส่งมาละก็วิลาบาลาไม่ได้อูดีว่าก็ดูข้าเป็นมิตาสูอากงนั่นแต่จวดารียาโรล้อเล่นเล่นเล่นมิตาสูรีส่งชงทารามุอะม้าแม่ไม่เซ็นเจนไหนหนอเวดารีวันมิลิกาวับติดตาวับเจนไรจ้าเลยเอลิกาลิกาวับฟ้าวะตัวรู้กางบอกว่าหนูเวเซนลาไปหรอกลิกาอากูยาวละแค่เลยนี่ว่ามิจ้าขึ้นมาเวจวดาอุสุสิตุดูกันในยุไลดอกตามแม่ลูลูมันมีอะไรอยากจะคุยจวดาสิวุ่นเปลี่ยนตัวเลยดาวทออุสามยังไงดีแต่เนี่ยปัทมาสงเลิกาโกเชชามีเยตุกูก็เนี่ยเสียวหลาดอกไอ้ลูเลิกาอากูก็กาจีปาลาเขยมาเลิกาเอาเมียจีมาโกคุยจ้าจ้าตัวแกเลยว้าวหลาดลูอาลงโกเด็กก็จีเนี่ยเยวีอับยลายดีเอ๋ดีเอ็มโกเชตันนั่งเช่ามันจู้ซาจันเนี่ยสกันในตาลมใหญ่นิโนยากุจริงจังได้ยังไงคุณเชนี่ดีมิตาสัวนิโนยากุบ้ามันมาเตะอะไรมาเล่าขยะเดี๋ยวนิโนมาใครมาแล้วตัดเต็มมิชิเวลัสสวยเลยคุณงัดตัวมียานิโนยากุก้าวไปเตะไว้ยังไงนิโนงัดเสียคุณทัดวะมาตัวเองงัดจังเต็มไหมวันนี้เช้ามาเตะยองซาเลยไม่โอซาเลยเหรอโอซาก็เอ็งบอกท่านมาตัวเอ็งมีเลี้ยงจานี่เลยตุ้ดมีพี่คนยังไงก็ดอดาลงทันเลยตู้สกาโกน้ำมันทำเองดีว่ากูมีผิวผิวพวกเลยเจนซีบิดาจอดาเรียเลยแต่ยังสาสูเลยสกาจ้าเจ้าหน้าตาจับเจนเองสาสัวบลูเดเวสซินี่สกาเลยเบลวยอดทำไม่ได้ฮะแต่ยังสาเรียกว่าเจนน่ะน้ำมันเทชไหมอะคุณรอเสพเจนใจอ่ะดีไม่พอจีขมยาลูกบาดาปัสสาวะจอดาดูข้าเป็นยังไม่สวยเนาะแต่เนี่ยขมยาลูกน้ำมันเสียกว่าคนเราเวลาสมัครไหมจวดารุยฮะอพ่อหูไอ้ลูกจะวิจับพี่พี่จ่าเลยอะหลังนั้นหลังหัวเลยจะข้าวตัวจ่าเลยดูซะก็รอตุ๊ดมียกขนาดกลมยิ้มได้แนวเสียชัวร์ได้ปงสันเองจวดารุยก็คนต้องเปลี่ยนเอาไอ้เชี่ยลูกเนี่ยตัวเองเนี่ยเลี้ยงจานี่แหละก็เลยตุ๊ดเส้นเหมือนซะไอ้หมอบเจ้าท่านลาไปรอไอ้เชี่ยกำลังดมมีหนูกูพูดอะไรเด้ตุ๊ดมีเลยแม่หนู
ตมี่ตมี่เออะตําแม่นี่แหละขนาดกว่าตู้บ้ามาไม่ต้มเนี่ยนะหนอนักไข่ตอกมาตู้ดิซี้จาไปเตซ้องนี่แหละอมลีปัญญาโกอกုံเต็มไม่ขยันเนี่ยอคู่เราปัญญาโกแลอเสร็จไม่ตัดดียอมมาเนี่ยอยู่เลยด้วยเนี่ยอายาโกยောက်ยิแค่ได้ตมี่ไม่အခုတော့အပြစ်ဆိုးလာချင်တော့ကွယ်ဟင်ဘဝတရှလုံးလင်းသေးတာတော့မငုတ်တက်ခဲ့တဲ့ထောဥစားတမီးဖြစ်သူကိုပွဲ့ရင်ငုတ်ကျွလိုက်မိတယ်အဲ့နောက်မှာတော့တခုခုသတိရသွားပြီတင်းနေတဲ့ဒေါ်ညူရဲ့နှစ်ဖူးအလက်တဲတဲ့ကိုလက်ညှိုးနဲ့တုတ်ထိလိုက်ပြီးတော့ဗစက်ကနဲ့တူတူရုပ်ဆိုလိုက်တာနဲ့တိုက်နေတဲ့ဒေါ်ညူရဲ့မျက်လုံးအစုံကရုတ်တက်ပွင့်လာခဲ့တယ်အဲ့ဒီခါတမီးရဲ့ပခုံးတစ်ဖက်ကိုဆုံခိုင်ထားပြီးတော့မျက်လုံးတွေတက်ကိုဆက်ကြည့်လိုက်တဲ့ခါမှာပုံရိပ်တချို့မြင်လိုက်ရတယ်အဲ့ဒီပုံရိပ်တွေကတော့နမင်းရွာပြင်မှာအိတ်သက်မိဖွားပြီးတဲ့နဲ့တကြမ်းတည်းထဲရွာထဲကငွေပြူကလည်းမိဖွားတယ်မိဖွားပုံကလည်းအလွန်ထူးဆန်းတယ်ကလေးချမ်းမြင့်ကိုကြားရတဲ့တကြမ်းနဲ့လက်တဲကြီးနဲ့အိမ်တော်ဆူကြီးတို့ဟာချမ်းမြင့်ကိုပြုတ်ခွေလဲချသွားခဲ့တယ်ကလေးငယ်ရဲ့မိခင်ဖြစ်သူငွေပြူကလည်းကောင်းကောင်းသတိရှိနေသေးတာကြောင့်မလို့ချမ်းမြင့်မလဲချတဲ့တွေကြောင့်မောပန်းလုံးလုံးပင်းနေမိရကနဲ့မျိုးလုံးဖွင့်ကြည့်လိုက်တော့ဟင်ဒေါ်လေးချင်းဒေါ်လေးချင်းအဲ့ရပွားနဲ့မထနိုင်တဲ့ငွေဖြူအိမ်တော်ဆိုးကြီးကိုအော်ခေါ်လိုက်တယ်ဒါပေမဲ့သူတို့နိုးမလာကြအောင်အဲ့ချေကလေးကိုသတိရသွားလို့ကောက်ယူဖို့အတင်းထားလိုက်တဲ့ချင်းကလေးကသူ့မပေါင်ချောင်းမှာရှိနေပြီးတော့မင်းကလေးဖြစ်မှတိလိုက်ရတဲ့နောက်ကလေးရဲ့ခန္ဓာကိုယ်အောက်ကကျန်းမြေပေါ်မှာအန်ထွန်းနေတဲ့သွေးဟကြီးဟာအငွေလိုလိုပြန်နေရကိုတွေ့လိုက်ရတယ်။ဟင်ဘာတွေလဲ?သမီးသမီးငွေပြူနှုတ်ကနဲ့ခတ်တူတူပြောလိုက်တဲ့ချိန်အနီရအငွေတွေဟာဝုန်းကနေတခန်းလုံးပြင့်ကျဲသွားပြီးနောက်ကြီးမားတဲ့လေပြင်းကြီးတစ်ချက်နဲ့တူတူဖွင့်ပွားတဲ့ပရင်းဘက်ကနဲ့တဆိုင်အပြင်ကအနီရအလုံးကြီးတစ်လုံးပြန့်နှောက်သွားခဲ့တယ်။အဲ့ဒီကလေပြင်းကြီးနေလဲတတန်းနဲ့တဲကျလာသွားတော့တယ်။ကျူးကြောင်တုံရင်နေတဲ့ငွေပြူရဲ့မျက်ဝန်းထောက်မှာထထိုင်လာတဲ့အိမ်တော်ဆူကြီးရဲ့အရေးချင်လာပြီးနောက်ငွေပြူရဲ့ဆေးဟာမှောက်တိကျသွားခဲ့တယ်။ငွေပြူရဲ့မိမိခန်းထဲကနေလွတ်ထွက်လာတဲ့အနေလုံးကြီးရောအဝေးကနေတောင်းကျမြင်နေရတယ်။သူ့မြင်းမလည်းမွေးလိုက်တာနဲ့ရုတ်တရက်ကျလာတဲ့လေပြင်းနဲ့တူတူအန်နီဟာရွာပြင်ကသူ့အိမ်လေးစီကိုလှမ်းလာနေပြီ။ငါသမီးနဲ့မျိုးကိုတတ်ဖို့လာနေရပေါ့လေ။အေးငါ့ကိုအရင်ဖြတ်ချောင်မှရမယ်ဟဲ့။ဒေါ်ညူကကျုံးသွားလာပြီးတော့လေပြင်းကြောင့်အိမ်တွင်ညစ်ကုတ်နေတဲ့သူတွေကြားကနေအသာလွတ်ထွက်လာပြီးအနာကြောင့်လည်းအမြင်ဝင်ခဲ့တယ်။အတွင်းဝင်ရောက်တဲ့ခါမှာတော့စတုံးကိုဖြစ်ချလိုက်တယ်။အပြင်ကတော်တော်လေပြင်းကြောင့်လားမသိသူ့စပင်းကလေပေါ်ဝန်းနေတယ်။အဲ့နောက်မှာတော့သူ့နှုတ်ကနေဂါတာတစ်ခုအမြင်ရုပ်ဖောက်လိုက်တော့အဝါရောင်မီးလုံးဟာလက်သီးစုပ်လောက်ထွက်ကြလာလို့လက်နဲ့ဖမ်းယူလာပြီးခေါင်းပေါ်တင်ထားလိုက်တယ်။အခန်းတွင်ဟုတ်ကနေမိတစ်ချက်လင်းလာပြီးတော့အဝါရောင်မီးလုံးကြီးဖြစ်သွားတဲ့နောက်မှာပရင်းကနေကောင်းဝင်ထက်ကိုဝဲတက်လိုက်တယ်။လေပြင်းမုန်တိုင်းကြတလောကလုံးမဲမောင်နေတဲ့ချိန်ရွာထဲကပြေးထွက်လာတဲ့မီးလုံးနေကြီးနဲ့အိမ်ထဲကထွက်ပေါ်လာတဲ့မီးလုံးဝါကြီးတို့ဟာလေပြင်းကြကကောင်းကင်မှာတွေ့ဆုံပြီးတက်ခဲကြပါတော့တယ်။တစ်ဖက်ကရန်သူကလည်းဒေါ်ညိုကိုအဓိကမထားဘူး။အဲ့အတွင်းထဲဝင်ဝင်ကြိုးပမ်းနေတာကိုအဝါရောင်မီးရဲ့ဒေါ်ညိုရိမ့်နေတယ်။လေပြင်းကြီးကမင်းဒီဘက်ကိုပို့ပြီးအပြစ်နေလို့အတန်ကြာတဲ့ခါမှာအဝါရောင်မင်းကအယောင်တစ်ချက်ညင်းသွားတယ်။တိတ်မကြအောင်တခဏကြည့်မှပဲပြန်နေလာပြန်နေ။ဒေါ်ညိုဆုံးဖြတ်ချက်တစ်ခုကိုပြက်ပြက်သားသားချပြီးတော့သူ့ရဲ့တက်ဆောင်ပညာရက်ကိုထုတ်ပြီးအဲ့ဒီမင်းဒီကိုအသေးခံတတ်ခိုက်ပါတော့တယ်။ပညာသက်တယောက်ရဲ့တန်ဖိုးအရှိဆုံးအရာနဲ့အပြစ်ခံလာရတဲ့မင်းဒီလုံးကြီးကရုတ်တရက်အယောင်တွေဖြတ်ချလာပြီးနောက်လေပြင်းကြောင်ကိုတက်ခေါက်ပြေးပါတော့တယ်။မင်းဝလုံးကလည်းအလင်းမြင့်သွားပြီးနောက်အိမ်ထဲပြန်ဝင်လာပြီးကျင်းပြင်းထက်မှလဲကျောက်သွားခဲ့ပါတော့တယ်ဒေါ်ဦးစားမြင်နေရတဲ့အရေးဟာလဲဒီလောက်နဲ့ပြောင်းဆုံးရက်တက်သွားခဲ့ပြီအဲ့ဒီရာကိုဘာမှသိချမသိရသေးတဲ့အတွက်ဒေါ်ဦးစားမကြည့်မနဲ့ဖြစ်သွားတယ်ဒေါ်သားရဲ့တောခရဲကြောင့်စိတ်ကအလုံးစုံသတိမရဘူးဆိုပေမဲ့မြေဝန်းကမျက်ရည်ကိုတွတ်ရင်အတွင်းငယ်နဲ့ကိုအကြည့်ရောက်ဟင်ငါမျိုးလေးနဲ့ငါမျက်ကလေးဒါနဲ့တမီးပြုတ်သူရဲ့အလောင်းကိုကျင်းပြပေါ်မှာအသာချပြီးအခန်းတကားစီကိုပြေးဝင်လာခဲ့တယ်။တကားကိုအလောင်းတကြီးတွန်းဖွင့်လိုက်တော့တကားချဲရဲ့နောက်ကွယ်မှာဟင်?နေ!နေလေ!နေလေလို့ရေ!
ดอโอซาเทลันซอยมีออเฮไลเตซอยเมอะคันเนมามิเลนีเดละเตจิอาลวยโลเอตันเนยะทาเยกลิเมลียาปะซงทาแกบิดอโอซาซอยเซนเนตูโดดอดาโดเตยตัดลาแกบิดาเนมินิกันอะตวยกะมิโบตโกอเมไลดอทุกขานากะละฟ้อตาตาชอกอึงลีโกผิบิอะตวยกะซีมอนอเนงเกโกละนะหน่ายูกามิมิชิเยมิโบเจจะไลเดนุกะเนเลกาดาตโกยูซูไลเดအဲ့ဒီကမင်းမရှိတဲ့မျိုးဝစီရနဲ့အငွေတွေထွက်လာခဲ့တယ်။အဲ့ဒီအငွေတွေကအခန်းထဲမှာများပြားလာပြီးနောက်အရေးကြီးတရေးဖြစ်ပြောင်းလဲသွားခဲ့တယ်။အဲ့ဒီအရေးကခဏတားလဲဖြစ်တည်လာပြီးတော့ဖြက်ခဏပြန်ပြောင်းသွားခဲ့တယ်။အခန်းတွင်ထဲမှာရောမျိုးဝနားမှာရောဘာအငွေတက်မှမကြိုက်ခဲ့ဘူး။ဒေါ်ဦးစားပရင်းဖက်မှာရပြီးရွာတဲ့ဘက်ကိုလှမ်းမြောက်ကြည့်လိုက်ကငါ့သမီးမင်းညိုဟာဒီရွာကိုအသက်ပေးပြီးကဝတ်ခဲ့တယ်။အခုတော့ငါမျိုးတွေလည်းဘယ်ကိုရောက်ကုန်ပြီလဲမသိရတော့ဘူး။ငါလုံးဝမချင်းနဲ့ဘူး။ဘာမှသိရအောင်စ조사ပြီးပြန်လာခဲ့မယ်။ငါမျိုးတွေကိုရှာမယ်။ငါမျိုးတွေဒီဘာသားတွေကြောင့်တခုခုဖြစ်တာအမှန်ဆိုရင်တော့တရွာလုံးလူသေးအလောင်းတွေနဲ့ဖုံးသွားစေရမယ်။ညချိန်ရွာအပြင်ကနေကျဲလောင်စွာကျင်းဝါလိုက်တဲ့အတန်ကြီးကိုရွာထဲကလူတွေတောင်ကြားလိုက်ရတယ်။အဲဒီနောက်မှာတော့အန်ဒီရဲ့ဒုက္ခတွေဖြစ်ပေါ်လာခဲ့ရတဲ့နတ်မြတ်ရပတ်ဝန်းကျင်ဟာတယ်လန်တိတ်ဆိတ်သွားပြီးတော့ရွာအပြင်ကအိမ်အုံကြီးရဲ့အရှိမာတော့အကြီးတန်တဲ့အလောင်းနှလောင်းပဲကျင်းရိတ်ခဲ့ပါတော့တယ်ပရိသတ်များရှင်တိုင်တန်းရှင်မလေးနန်းချောကင်နဲ့ညိုသူမာယာဇလတ်အပိုင်းသုံးကတော့ဒီလောက်ပါပဲနော်အပိုင်းလေးမှာတော့အေးတန်နဲ့သူ့ရဲ့သမီးလေးဟာဘယ်ကိုရောက်သွားတာလဲသူတို့ကရောဘသူကဆောက်ရှောက်ဖို့ခေါ်သွားတယ်လဲဆိုတာပရိသတ်ကြီးကစောင့်မျှော်အားဖြင့်နားဆင်ပေးကြပါဦးရှင်အချိန်ပေးပြီးနားဆင်အောင်ပြခဲ့ကြတဲ့ပရိသတ်များတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးသူအေဂရီမနောမျိုးကိုလည်းကျေးဇူးထူးပဲတင်ရှိပါရရှင်ဒီဇင်လာလေးကိုတင်ဆက်ပေးခဲ့သူအားလုံးကျမတကူမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်တော်ရပတ်စံနိုင်ကြပါစေရှင်